တို့တက်ခင်မိနေတဲ့မြန်မာပြည်ကြီးမှာသိအချိန်တွေသင်လေးတံပိုးထားစီးပူးတန်းလာတဲ့နဲ့ထောင်စိမ်မခွဲခွာသူအားလုံးနဲ့ခင်းစုံမှာပါသမီးတို့လည်းသိမ့်ပေရီးသားစာအတင်းလိုက်ပေးနေလို့ရေးစင်ရဲ့ကျုပ်ကိုချစ်တယ်ဆိုပြီးအပြေပြေးပေးတဲ့ရီးသားစာကိုသိမ့်ဖေကိုချစ်ပါတယ်ရှင်အင်းစိန်အင်းစိန်စိန်စိန်တဆင်တေကလာရင်လေးပါရဲ့ဆောင်းလူလေးကိုစေးနေလို့ခြေခွေရိုက်တာကိုသောအာယုံကစာရေးဆရာကြီးဇဝနရဲ့ကောလိပ်တဘဝတ္ထုကိုလူချင်းစကားဖြင့်ပြောင်းလဲလိုက်ပြီးဒီစကားကိုတော့ဖေဖော်ဝါရီလ9ရက်နေ့မှာစတင်ပြသတော့မှာပါဒီစကားကတော့ကောလိပ်ကျောင်းသားသိန်းဖေရဲ့အလွဲတွေကိုဟာတာနောရိုက်ကူးထားတာဖြစ်ပြီးအဓိကစက်ကောင်တွေအနေနဲ့မြင့်မြတ်ဝင်းမုံချွေကြီးခင်းလိုင်းနင်တော်တို့သေဆောင်ထားတာပါဒီစကားကတော့ဘဝမောရီပြည်စင်မဲ့ဟာတာကားတကားဖြစ်တယ်လို့မြင့်မြတ်ကပြောပါတယ်ဒါဒီကဟာတာကပေါ့နော်ကြည်ရတယ်အဲ့တော့ဘွာမောတွေရှိလို့ပဲဖြစ်ဖြစ်အစင်းရစရာရှိလို့ပဲဖြစ်ဖြစ်အဲ့ဒါတွေကိုကျွန်တော်တို့ခဏလောက်ဖြည့်ပြောခြင်းနဲ့ဆိုလို့ရှိရင်ဒီကလေးကိုလာပြီးအားပေးပါလို့ပြောခြင်းပါတယ်သရုပ်ဆောင်ခင်လိုင်ကတော့ဒီစက်ကနှစ်ကြာကျောင်းသားတူဖြစ်သရုပ်ဆောင်ထားတာပါအဲ့ဒါမှတော့ရပီတာပေါ့ဟောကျောင်းသွေးလူသွေးနေတဲ့တက္ကသိုလ်ကျောင်းသားတယောက်ပေါ့အဲ့ဒါမှလည်းဖြစ်မှလေကိုယ်အသက်ရွယ်နဲ့ကျောင်းသားအငယ်လို့လို့လည်းမရတော့ဘူးအဲပုံတန်လေးကတော့ကျောင်းသားလေးဖြစ်တယ်တက်ကလည်းနည်းနည်းရနေပြီမျက်မှန်လေးနဲ့အဲအဲ့လို repeater ဖြစ်တဲ့အတွက်ဟိုလေကရုံးလေးတွေ stick collar လေးနဲ့အဲ့လိုမျိုးဟိုဟိုဟာချီပစိုးလေးတွေဟိုရောင်စုံဝတ်တယ်ပေါ့နော်အဲ့အဲ့ပုံတန်လေးဖန်ထားတာပေါ့မင်းစင်ရဲ့အဲ့အတွက်တော့မဖူပါနဲ့ကျုပ်ကချီရဘွားပါအသီးပတိဘွားညောင်းနာကြိုက်တာမှန်တယ်များကျုပ်လက်နဲ့သာအုပ်နေလိုက်ဖုတ်ခွင်းနေနေတာကောလိတဘူရုပ်ချင်းစကားရဲ့စိတ်အင်ကခရီးဦးတာဖြစ်ပြီးတကားလုံးကြုံရင်တော့တေချာဖို့ရည်ရမယ်ကားတကားလို့ဆိုလာသူကမြင့်မြတ်ပါဒီကားကတော့နည်းနည်းတော့ယူပါတယ်ယူပါဆိုတာဒီလိုကာရီတာပုံစံမျိုးကလည်းရှေ့မှလည်းရည်ပြီးသားရည်လည်းအများကြီးရှိတယ်ပေါ့နော်အဓိကတော့ဒီကားလက်ဇလန်တစ်ခုလုံးခြုံကြီးမှသာရည်ရတာပါဟုတ်ကဲ့